season 2 စပါပြီ9,300 ဒေါ်လာဒီမဟာဟန်စင်ဘတ်ကဒီလုပ်ငန်းကနေမထွက်ခင်လိုအပ်မယ်လို့မှန်းထားတဲ့ငွေပမာဏပါအဲ့အတိုင်းဖြစ်လာမှာကတေချာပေါက်ပဲလေသူ့အကြံကဒီလောက်သေးသက်နေမှာတော့ကြံ့ကြာနိုင်စရာအကြောင်းမရှိဘူးပေါ့ဒုက္ခပါပဲသူ့ကိုလူတယောက်ကိုတတ်လိုက်ပြီကဲနောက်ထပ်တစ်လောက်မှထပ်တိုးလာပြီဟန်က CCTV မှတ်တမ်းကိုကြည့်တဲ့အခါမှာတခိုးတွေကတာမိုက်စ်ကိုသုံးနေတာတွေ့တော့သူကသိပ္ပံပညာရှင်တယောက်ပါဝင်နေတယ်လို့တန်တယောက်ဝင်နေပါတယ်တော်ပါပြီသူကိုရဲ့တပည့်နှစ်ယောက်လုံးတေသွားပါပြီငါတို့နှစ်ယောက်ကိုသူကိုတနက်နဲ့မချိန်ထားတဲ့အဆင်ပြေသေးတယ်ကဲဒီစီစဉ်ရဲ့အဖွင့်ကတော့ဆိုးဆိုးရွားရွားပါပဲနောက်တစ်ပိုင်းသွားကြမယ်အလောင်းပေါ်ကနေသူကိုရဲ့လက်ဝေးရာကိုသွားတွေးပြီးတော့ဟန်ကသူ့ကိုလိုက်ရှာနေပါပြီသူတို့ကမျက်နှာပေါ်ကိုတေချာစစ်ခင်းရင်လက်ပွေရာမကောက်ဘူးလက်သီးရာတစ်ခုလုံးမှာတွေ့သွားမှာလို့ကျမပြောရဲစကိုင်လာတယောက်ဟိုင်းစင်ဘက်ပျောက်သွားတယ်လို့ထင်ပြီးရဲတိုင်လိုက်တယ်ဒါပေမဲ့ဒီအမှုနှစ်ခုကဆက်ဆက်နေတယ်ဆိုတာကိုစကိုင်လာရောဟန်ကောကမသိကြပါဘူးသူကဘယ်တီးပြီးတော့စကားပြောတတ်တဲ့သူ့ရဲ့ထူးဆန်းတဲ့ဦးလေးအိမ်မှာသူတို့ကိုချုပ်ထားတယ်ဒီအမှုကြီးလည်းဟိုဟိုဒီဒီမမြန်မသွားနိုင်ဘူးဆိုတော့ကျမတို့လည်းသူ့အကြောင်းကိုပြောပြဖို့အတွက်သူ့စီနောက်မှပြန်လာကြမယ်โอเคကဲဇာလန်ပြန်ဆက်မယ်သူကကသူတို့နှစ်ယောက်ကိုတပ်ပစ်တော့မယ်ဆိုတာရိပ်မိသွားတဲ့ဟိုင်းစင်ဘက်ကခိုးကြောင်ခိုးဝဲနဲ့သူစားမဲ့မုတ်ထဲအစိတ်ခတ်လိုက်ပါတော့တယ်။ဒါပေမဲ့ဦးခေါင်းလောင်းကဘယ်တီးပြီးတော့သူကကိုတတိပေးလိုက်တယ်။အဲ့ဒါကြောင့်သူကတယောက်ပေါက်ကွဲသွားပြီးတော့သူတို့ကိုအပြေမှာတပ်ပစ်ဖို့လုပ်တယ်။ဒါပေမဲ့ဂျက်စီကကြောက်တုံးနဲ့ပြန်ထိုးလိုက်တယ်။နောက်ဆုံးတော့သူကိုဘိုက်ကိုတနက်နဲ့မှန်သွားပါတယ်။ဟန်ကအဲ့နေရာကိုရောက်လာပါတယ်။အဲ့ဒါနဲ့ဟိုင်းစင်ဘက်နဲ့ဂျက်စီတို့ကစီပိုင်းတော့မှာပုံလိုက်ကြတာပေါ့။အဲ့လိုနဲ့ဟန်ကသူကိုတနက်နဲ့တပ်ပြစ်လိုက်တာကိုနှစ်ယောက်သားကြည့်နေပါတော့တယ်။ဒီချင်းနေပြီးတဲ့နောက်ဟိုင်းစင်ဘက်တယောက်ကြံရမရတဲ့အဆုံးကိုတုံးလုံးချုပ်ပြီးယူးချင်အောင်ဆောင်လိုက်တာစိတ်ရုံကိုပြန်ရောက်သွားပါပြီ။ကျမရဲ့ချင်းဒီကြောင့်သူပျောက်သွားရတယ်လို့သူ့မိသားစုတွေယုံသွားအောင်လှုပ်လိုက်တာပါအကြောင်းကတော့သူကိုအပြစ်ခံရတဲ့နေရာမှာသူ့ရဲ့ကားကိုရှာတွေ့ခဲ့လို့ပါသူတို့ကမူးရဲ့ရာစာကြီးလို့ကျမတို့အခုမှသိကြတဲ့ဦးတင်းတောင်ကိုခေါ်လာပါတယ်ပြီးတော့သူ့အမိကတ်တဲ့ဂျက်စီရဲ့အကြောင်းကိုမပြောပြဘဲသူ့အယမ်းမုန်းတဲ့ DEAC မှာဖော်ရမယ်စာသေးပဲပေါက်ချလိုက်ပါတယ်ဟန်ကဟိုင်းစင်ဘက်စီမှာဖုန်းနှလုံးရှိလောက်တယ်လို့သူမကိုပြောလိုက်ပြီးတဲ့နောက်မှာတော့စကိုင်လာကသူ့ကိုယုံကြည်ဖို့ခတ်သွားပါပြီစကိုင်လာကသူမပြောက်ခင်တော့ကဖုန်းသုံးနေတာတွေ့ခဲ့တယ်လို့ပြောလိုက်တယ်ဒါပေမဲ့ဖုန်းမှတ်တမ်းတွေစစ်ကြည့်တဲ့အခါမှာတော့ဘာမှရှာမတွေ့ခဲ့ပါဘူးတန်တရာတွေများလာတော့နောက်ပိုင်းအခန်းတွေမှာဒီသူမကခက်အေးအေးပဲဆက်ဆံနေပြီလေဒီအပိုင်းမှာတော့စိတ်ကြနေတဲ့ဂျက်စီကိုပဲအဓိကအသားပေးထားပါတယ်သူမိဘတွေကသူ့ကိုကန့်ထုတ်ထားတော့သူကတည်သွားတဲ့အတော်ဖြစ်သူရဲ့အိမ်မှာနေနေရတာပါ။ကြားထဲမှာဆိုင်ကယ်ကလည်းအခိုးခံလိုက်ရပါသေးတယ်။သူ့မှာကျန်းလာဆိုလို့မတ်ချက်တဲ့ပစ္စည်းတွေနဲ့ရှုပ်ပွားနေတဲ့ RV ကားပဲရှိပါတော့တယ်။သူကဒီအတိုင်းပြန်ယူလိုက်လို့ရပါမယ်လေ။သူ့ရဲ့ RV ကားကိုခဏခွက်ထားပေးတဲ့သူစီမှာအကျွေးအများကြီးတင်နေပါတယ်တဲ့။သွားစရာမရှိတာနဲ့သူကတန်ဆူးရိုးပေါ်ခွာတက်ပြီးတော့အစင်းမှာအိမ်သာထဲပြုတ်ကျသွားပါတော့တယ်။သူကကတ်ထူပြားပေါ်မှာနှဲလိုက်ပြီးတညာလုံးငိုနေခဲ့ပါတယ်။အိုးတနာစရာကောင်းလိုက်တဲ့ချက်စီလေး။နောက်နေ့မနေ့ကျတော့သူကနောက်ဆုံးရစရာကြံသေးတဲ့ပတ်စံကိုဟိုင်းစင်ဘက်စီသွားတောင်းတယ်။ဒါပေမဲ့သူတို့ငွေပမာဏညှိလို့အဆင်မပြေတော့နှစ်ယောက်သားရန်ဖြစ်ကြပါလိမ့်ရော။အဆုံးမှာတော့သူတို့ပြန်ပြေလည်သွားကြပါတယ်။ဂျက်စီကနေရာအသစ်မှာကောင်းမလေးအလန်းလေးနဲ့တွေ့ပြီးဟိုင်းစင်ဘက်နဲ့ဆေးချက်တဲ့လုပ်ငန်းပြန်ဆနေပါပြီ။သူကသူတို့ရဲ့ထုတ်ကုန်တွေကိုကိုရန်ရောင်းချဖို့လုပ်နေပါပြီ။အဲ့ဒါမှနောက်ပိုင်းအခန်းတွေမရောက်ခင်အထိယူးကြောင်ကြောင်ဆေးရောင်းနေတဲ့သူတွေနဲ့အတူလုပ်စရာမလိုတော့အောင်ပါ။ဟန်ကတော့သူ့ကိုယ်ကိုတတ်ပြီလို့ PDSD ရနေပါပြီ။ဒီအပိုင်းကိုနောက်ပိုင်းကျရင်ပြန်ပြမှာပါ။အပိုင်း6ဒီအပိုင်းကတိတ်အဆင်မပြေပေမဲ့လည်းခြုံကြည့်ရင်တော့တော်တော်လေးကောင်းပါတယ်။ဂျက်စီကအပေတီစစ်သမားတွေနဲ့သွားရှင်းတဲ့အခန်းမှာတကယ်တော့ SC သမားနှစ်ယောက်ကဂျက်စီရဲ့အဖွဲ့ဝင်ဘော်ရန်ငပိန်ဖိစီကသူတို့ပစ္စည်းတွေကိုခိုးသွားလို့ပါဒီခန်းမှာဂျက်စီတယောက်ဂယုစိုက်ဖို့လိုနေတဲ့ညစ်ပေတူလေးကိုကြွကြွနာနာနဲ့ဆက်ဆံနေတဲ့အခန်းကိုတွေ့ရမှာပါဘာလို့လဲဆိုတော့ဟိုစေးသမားလင်မယားနှစ်ယောက်ကသူတို့ကလေးကိုရေချိုးပေးရမယ်စား ATM ဆက်ကိုဖောက်ထွင်းဖို့ပဲခေါင်းထဲရှိနေကြလို့ပါတော်တော်ဆိုးရဲမိပါတယ်ဆိုတော့
ောက်သူ့မိန်းမဆေးသမားကသူ့ယောက်ျားရဲ့ခေါင်းပေါ်ကို ATM ဆက်နဲ့တွန်းဖိတက်လိုက်တဲ့အခန်းကိုကြော်လိုက်ရအောင်အပိုင်းခွန်စကိုင်လာကဟိုင်းစင်ဘက်ဆေးကုပ်ဝုံငွေတွေကိုရှာနေတဲ့အကြောင်းပြချက်နဲ့သူမရဲ့အရင်အလုပ်ကိုပြန်ရပါတယ်ဟန်ကယာရုထိုးပြီးတော့ AI ပတ်ဆိုဌာနကိုရောက်သွားပါပြီဒါပေမဲ့လည်းအဲ့ဒီနေရာကသူ့အတွက်အဆင်မပြေလို့မှန်းသိတော့အိမ်မဲပြန်ချင်နေပါပြီအဲ့လိုခေါင်းပြက်ကြီးကိုလက်ပေါ်မှာတွေးလိုက်ရရင်ကျွန်မလည်းသူ့လိုပဲတွေးမိမှာအသေးချာပါပဲရှစ်မှာတော့ DEA ကဘတ်ဂျာကိုဖမ်းသွားပါပြီ။အဲဒါကြောင့်ဂျက်စီကသူတို့ရဲ့စီးပွားရေးကိုထတ်ချက်မယ်ဆိုရင်တော့ရေရှည်မှဒီလိုကိစ္စတွေဖြစ်လာနိုင်တယ်လို့ကလိန်ကကြီးရှင်းနေတယောက်ငှားတင်တယ်လို့အကြံပေးလိုက်ပါတယ်။ဟန်ကအရင်အလုပ်ကိုပြန်လာပြီဆိုတော့သူတို့အခုချက်ချင်းရှင်းနေလို့နေပါပြီ။ပြီးတော့သူဘတ်ဂျာကိုစမီးတော့မှမှုလို့ပါ။ဘတ်ဂျာက DEA စီမှာဖော်စရာအကြောင်းမရှိဘူးလို့ရှင်းနေစာဂတ်မန်ကဟိုင်းစင်ဘက်ကိုအလွယ်ပြောလိုက်တယ်။အဲ့ဒါကြောင့်မို့သူတို့ကတခြားကြံထုတ်ဖို့ဆော့ကိုချင်းချောက်လိုက်တယ်။58နှစ်မှာ44ချိန်မြောက်ထောင်ကိုအဝင်ထွက်လုပ်နေတဲ့ဂျင်မီဆိုတဲ့သူရှိပါတယ်။ဂျင်မီကပတ်စံရဖို့ပါမစိုးလုပ်တဲ့သူပါ။ဂျင်မီကမင်းရဲ့အစားထောင်ထဲဝင်မယ်။ပြီးတော့ဘတ်ဂျာကပြန်လွတ်လာမယ်။ဒါဆိုလူတိုင်းပျော်သွားမယ်။အဲ့တော့ပေးရမယ့်တန်ကြီးကမတ်တပေါင်စာ 8,000 လောက်တော့ရင်းရမှာပေါ့။စာကတ်မန်ကခတ်တုံးတုံးလို့ထင်ရပေမဲ့လည်းတာမန်ရှင်တွေထက်ပိုလဲပါတယ်။အပိုင်းကိုဟိုင်းစင်ဘက်ကသူ့အမေအိမ်မှာခဏသွားနေမယ်လို့ပြောလိုက်တယ်။အမှန်တော့ဂျက်စီနဲ့မူးရီစီသွားချက်မှာမို့လို့လိန်လိုက်တာပါ။သူတို့ကဟိုင်းစင်ဘက်ရဲ့ဆရာဝန်စီသွားပြမယ့်ရက်အတိုင်းပြီးအိမ်အရောက်ပြန်လာကြပါတယ်။အဲ့မှာတော့ဆရာဝန်ကမင်းရဲ့ကန်ဆာပြောက်ခါနေပြီလို့ပြောလိုက်တယ်။သူကခံစားမှုအပြည့်နဲ့ရေချိုးခန်းတွေကရေစက်ကိုတောက်လျှောက်ထိုးနေပါတော့တယ်။ဒါမှလည်းသူ့ရဲ့ခံစားချက်တွေကိုအိမ်ပဲကောင်းကောင်းမကောက်တတ်တော့ပါဘူး။အပိုင်း30ရောက်ပြီ။ဒီအပိုင်းမှာတော့ဟိုင်းစင်ဘက်တယောက်ဩဇာရှိလာပြီးမတုံမလုပ်တော့ပဲသူ့ကိုလို့ခက်ချမ်းချမ်းဖြစ်လာပါပြီ။ဟန်ကသူ့သားကိုအရင်မတောင်းနဲ့လို့ပြောရင်ဟိုင်းစင်ဘက်ကရရဲတာတောင်းလိုက်လို့ပြောတယ်။ဟေးပလင်းပြန်ထား။ဟိုင်းစင်ဘက်ကတခြားဆေးချက်တဲ့သူတွေကိုတွေ့ရင်သူတို့ကိုငါရဲ့ပိုင်တဲ့ကနေထွက်သွားလို့ပြောတယ်။စကိုင်လာကတော့ခလန်းလန်းနေဝတ်ပြီးတော့သူ့အလုံးမှာဆက်လုပ်နေပါတယ်။ဂျီဟာကဘာမှအဆုံးသတ်မယ်ဆိုတာကျမတို့စိတ်ကူးရင်ကြီးလို့ပဲရမယ်။အပိုင်းဆက်တဲ့ကုမဒနာပြစ်ခံလိုက်ရတော့ငပိန်ဖစ်ကသူ့လဲထွက်ပြီလို့ပြောလာတယ်။အခုတော့ဂျက်စီအဖွဲ့ရဲ့အကုံကွဲကုန်ပါပြီ။ဆော့ကသူတို့ကိုယူကြောင်ကြောင်ကောင်းနေနဲ့မဟုတ်ပဲဒီတခါဆရာကြားတဲ့ဆေးဖြတ်ရောင်းသူနဲ့တွေ့ကြည့်ဖို့အကြံပေးလိုက်ပါတယ်။အဲဒါကြောင့်သူတို့က gas spring စီကိုတွားတွေ့ကြတယ်။လလုံးဆိုင်တော့ကြကြော်ဆိုင်ပန်ရှင်ပေါ့ပြီးတော့သူကလည်းလူမိုက်ပါပဲဒါပေမဲ့ဟိုနှစ်ယောက်ကမတည်သေးပါဘူးဘာလို့လဲဆိုတော့သူ့ကောင်ကသတိရှိတဲ့စီးပွားရေးသမားကိုပေါက်နေလို့ပါဂျက်စီကသူ့ကောင်မှလည်းဂျိန်းနဲ့ဆေးအကြီးအကျယ်ချနေခဲ့လို့အရေးကြီးတဲ့တွေးဆောင်ပွဲကိုလွတ်သွားပါတယ်အဲ့အချိန်မှာတော့စကိုင်လာကထိုက်ရက်ငွေကြေးမှတ်တမ်းတွေကိုစစ်ကြည့်လိုက်တော့သူ့အခွန်လိန်ထားတာကိုတွေ့သွားပါတော့တယ်ဒီအပိုင်းကိုဇလန်ရဲ့နောက်ပိုင်းကျရင်ပြန်ပြမှာပါဒါပေမဲ့စောင်းတော့စောင်းရပါမယ်ဘာလို့လဲဆိုတော့စကိုင်လာကလေးမွေးတော့မှမဟုတ်လို့ပါ။ကဲအပိုင်းဆက်နေ။ကလေးလေးရေဒုံမီသားစုကနေကြိုဆိုလိုက်ပါရယ်။မင်းဘဝကိုအခက်ခဲမရှိပဲကောင်းကောင်းမွန်မွန်ကြီးပြင်းလာမှာပါ။မင်းရဲ့မိကလည်းမင်းကိုဝင်တော့ကဆက်လိတ်သိမ့်မတော့ရှာပါဘူး။မင်းရဲ့ဖေမှာတင်းငိမ့်နဲ့အလုပ်ရှိတယ်။မင်းရဲ့ဦးလေးဂျက်စီကလည်းလူကောင်းတစ်ယောက်ပါ။ဟုတ်တယ်ကျွန်မသူ့ပုံကိုအွန်လိုင်းမှာတွေ့လို့ဗီဒီယိုနဲ့ထည့်ချင်လို့နီလန်းရှာလိုက်ရတယ်။ဒီဘုံကိုကြော်ပြရမှာညှောစရာကြီးလေကျမကူတီလူလူရှုထားခဲ့တဲ့ဟိုင်းဆန်ဘက်ကရဲ့သားဝေါ်တာဂျူနီယာကသူ့အဖေကိုကူညီဖို့အတွက်အလူခံတဲ့ page ကိုထောင်းလိုက်တယ်မင်းရတင်တာတာပဲကျေးဇူးပါသားကြီးဒါပေမဲ့ငါရဲ့ math လုပ်ငန်းမှာအကျိုးဖြစ်ထုံအောင်ဒီလူခံတဲ့ page ကိုဘယ်လိုသုံးရမှာလဲစောကမင်းရဲ့သားရဲ့အလူခံတဲ့ page ကနေမင်းရဲ့ငွေမဲတွေကိုခဝါချလိုက်လို့အကြံပေးလိုက်တယ်အကြံပိုင်လိုက်တဲ့ရှင်နေစောပါလားနောက်မှာတော့ဟိုင်းစင်ဘက်ကဂျက်စီရဲ့အိမ်ကိုသွားတော့သူ့ကောင်မလေးဆေးလုံနေတာကိုတွေ့သွားပါတယ်။ဒါပေမဲ့သူ့မကိုကယ်ပေးမယ့်အစားဖယ်ထုတ်လိုက်တာကပိုကောင်းမယ်လို့သူကယူနေ။ပြီးတော့ပင့်မန်ကလည်းသူ့တို့အကြောင်းကိုပြောမိထားလို့အပိုင်းဆက်တော့ဒီစီစဉ်မှာလည်းနောက်အပိုင်းဒီမှာဖြစ်လာမယ့်အရာတွေကိုမတိမတာပြထားပါတယ်။အပိုင်းရဲ့အဆဆချင်းမှာပောက်ကွဲမှုကြောင့်ပြုတ်ကျလာတဲ့မီးဘူးလောင်ခံရတဲ့ကြောက်စရာကောင်းတဲ့ဝုန်းဝုန်းရုပ်ကိုကျမတို့တွေ့ပြီးချက်မှာ။ကယ်ဖြစ်ရတဲ့အကြောင်းရင်းကဒီမှာပါ။
ဟိုင်းဇန်ဘတ်တရားကိုဂျိန်းစင်းလွန်ကြုံတုံးပြီးတည်သွားတာကိုရက်ကြည့်ပြီးတဲ့နောက်မှာသူကဘားကိုသွားပြီးဂျိန်းရဲ့အဖေလို့ကျမတို့အခုမှသိရတဲ့သူနဲ့အရက်တော့တယ်။ဂျိန်းရဲ့အဖေကတော့လေကြောင်းထိသိမ်းရေးမှုဖြစ်ပြီးတော့သူ့ရဲ့အသုံးမကျတဲ့သမီးကိုဆုံးရှုံးလိုက်ရတော့စိတ်လွတ်ချင်နေလို့ပါပဲ။အဲဒါကြောင့်သူကလေရင်နှစ်စီးကိုတိုက်စီပြီးပောက်ကွဲစီပါတော့တယ်။ဒါကိုနောက်ဆုံးအပိုင်းမှာမြင်ရမှာပါ။ဒီအဖြစ်အပျက်တွေအလဲမှာဂျက်စီတယောက်ကတော့သူ့ကောင်မလေးကိုဆုံးရှုံးလိုက်ရတာကိုလက်မခံနိုင်သေးပါဘူး။အဲဒါကြောင့်ဆောကသူ့ရဲ့လူခက်ကြမ်းကြမ်းတယောက်ဖြစ်တဲ့မိုက်ကိုလှုပ်ပြီးမင်းရဲ့အရှုပ်ထုပ်တွေကိုမြ мян ရှင်းလို့ပြောပြီးပါသွားရိုက်ခိုင်းလိုက်တယ်။ဒီခါမှာတော့ဒီအတိုင်းဝိုင်းထဲမှာဂက်စပင်းရဲ့ဩဇာနှွမ်းမှုကိုခဏတစ်ဖြုတ်တွေးရမှာပါ။သူကမူရစ်စိအသိပညာပေးတဲ့နေရာတွေမှာလဲဒီအီအဖွဲ့ကိုကူညီပေးနေတာပါ။အရှင်းဆုံးပြောရရင်သူကအရှောင်သိမ်းတော်တဲ့သူပေါ့။ဒါပေမဲ့ပြောရရင်ဟိုင်းစင်ဘက်ကတော့သူမိမစကိုင်လာကရိမ့်မိလာတာကြောင့်သူကအဲ့အပိုင်းမှာတိမ်မကျွမ်းကျင်သေးဘူးလို့ပြောရမှာပါ။သူမကအခုသူ့စီမှာတေချာပေါက်ဖုန်းနှလုံးရှိတာကိုတည်သွားပါပြီ။အကြောင်းကတော့ဟိုင်းစင်ဘက်ကဓာခွဲခန်းမဝင်ခင်သူမကိုမတော်တဆပြောမိသွားလို့ပါ။အဲ့သူ့မေစီကိုတခါမှမသွားတာကိုလည်းသူမတည်သွားတယ်။ပြီးတော့သူ့ရဲ့စေကူတာစရိတ်ကိုသူပဲပေးနေတာကိုလည်းတည်သွားပြီ။အဲ့တော့စကိုင်လာကနေရှင်တိလားကျမတို့ဘာဖြစ်နေမှမသိတော့ဘူးလို့ပြောလိုက်တယ်။ဒါပေမဲ့တေးကြတာတော့ကျမရှင်သားမှအခုမနေချင်တော့ဘူး။အဲ့တော့နောက်စီစဉ်ကျမတွေ့ရအောင်။အားလုံးကိုကျေးဇူးတင်ပါတယ်။စီစဉ်3မှာဟိုင်းဇန်ဘတ်တရားကိုဘာတွေဆက်ဖြစ်အောင်လဲဆိုတာသိချင်ဒီ channel လေးကို subscribe လုပ်ပေးကြပါ။ notification လေးကိုနှိပ်ထားကြဖို့လည်းမမေ့ကြပါနဲ့နော်။စီစဉ်3မှာထပ်ဆောင်ကြမယ်နော်။